ရခိုင်ပြည်နယ်ရန်ပဲမြို့နယ်ကြောင်းနီမော်ကြေးရွာမှာအော်တိုဘားလ30ရက်နေ့ကအသက်60နှစ်အထက်ကိုကြိုတင်မဲကောက်ယူရာမှာကြံ့ခိုင်ရေးပါတီဆိုင်းဘုတ်ထောင်ထားတဲ့နေအိမ်မှာကောက်ယူခဲ့တာကြောင့်ကိုစလဲလောင်းတွေကမြို့နယ်ကော်မရှင်စီကန့်ကွက်ခဲ့ကြတယ်လို့တတိပုဂ္ဂလကိုစလဲလောင်းရဲ့ကိုစလဲဖြစ်တဲ့ကိုထင်လင်းခိုင်ကဒီဗီဒီယိုကိုဆိုပါတယ်ကန့်ကွက်တဲ့အခါမှာရွေးကောက်ပွဲကော်မရှင်ကကြိုတင်မဲကောက်ယူမှုကိုဆန်းကန့်ထားလိုက်ပြီးတော့မြို့နယ်ကော်မရှင်ရုံးမှာအစည်းအဝေးလုပ်တယ်လို့ပြောပါတယ်ပြည်ခံပြိုးဆိုင်မုတ်တင်ထားတဲ့နေမှာကောက်တာဆိုတော့ပါတီတစ်ခုရဲ့အငွေအသက်မကင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီမဲ29မဲကိုအားလုံးသဘောတူညီချက်နဲ့ပယ်ဖျက်လိုက်တယ်လို့ NLD ပါတီကပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းဦးခင်ကြီးကပြောပါရယ်ကြိုတင်မဲကောက်ယူခဲ့တဲ့နေရာကြံခိုင်ပါတီဝင်မဟုတ်ပေမဲ့လည်းပါတီဆိုင်မုတ်ထောင်ထားတဲ့အတွက်တခြားပါတီဝင်ကိုယ်စားလှယ်လောင်းတွေကကန့်ကွက်ခဲ့ကြတာကြောင့်ကောက်ယူထားတဲ့ကြိုတင်မဲတွေကိုမြို့နယ်ကော်မရှင်အပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တွေ့ဆုံကပဲဖြတ်လိုက်ပေမဲ့ကြိုတင်မဲပြန်ပေးနိုင်အောင်စီစဉ်ဆောင်ရွက်ပေးခဲ့တယ်လို့ရန်ပြည်မြို့နယ်ကော်မရှင်အဖွဲ့ခွဲရုံးဥက္ကဋ္ဌဦးကျင်တောင်းကဒီဗီဒီယိုကိုပြောပါရယ်ရန်ပြည်မြို့နယ်တစ်ခုလုံးမှာမဲဆန္ဒရှင်စုစုပေါင်း 8,000 ကျော်လောက်ရှိပြီးကြောင်းနေမော်ကျေးရွာမှာတော့မဲဆန္ဒရှင်စုစုပေါင်း 4,000 လောက်ရှိတယ်လို့ရန်ပြည်မြို့နယ်ရွက်ကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးကသိရပါရယ်ခင်ဗျာ